တေးသေးချာချာမှန်မှန်ကန်ကန်လမ်းပြပေးနိုင်တဲ့နည်းပြဒီမှာကျွန်တော်တို့လက်ရှိမှာဆိုရင်ဒီဆက်ဆက်မောကော်မတီမှာဒိုင်းမွန်ကလိုင်အီလေးရရှိထားပြီးလက်ရှိမှာတလောက်ကို၈သိန်းပဲရရှိနေတဲ့ဘလူးဒိုင်းမွန်မတ်စုလိုင်ဝင်ပဲဖြစ်ပါတယ်ခင်ဗျာโอเคပါမဆုတိုင်းဝေလို့လဲဆိုတော့ဒီနေ့အထူးကျေးဇူးတင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီဆက်ဆက်ပေါ်စီးပွားရေးမှာမလုတ်တတ်တာတွေမတွေးတတ်တာတွေနားမလည်တဲ့အရာတွေကိုထက်ကထက်ကထက်ကကျွန်တော်နားလည်ကြည့်ထိလမ်းပြခေါ်ဆောင်လာပေးခဲ့တဲ့ခေါင်းဆောင်တွေဖြစ်ပါတယ်ဘာကြောင့်ကျွန်တော်ဒီလိုကျေးဇူးတင်နေရလဲဆိုတော့ကျွန်တော်ဒီနေ့စင်ပေါ်မှာဒီနေ့ဆက်ဆက်ပေါ်မှာဟာဒိုင်းမွန်ဆိုတဲ့နေရာကိုဒီလိုလာပြီးတော့မတက်ရက်နေနိုင်တာဟာဒီနေ့ဒီခေါင်းဆောင်တွေအကြောင်းပဲဖြစ်ပါတယ်ဒါကြောင့်ဒီခေါင်းဆောင်တွေလာမရှိကျွန်တော်ဒီနေ့ဆက်ဆက်ပေါ်မှာဒိုင်းမွန်ဖြစ်လာစရာအကြောင်းမရှိဘူးခင်ဗျသူတို့ရဲ့ရည်မှန်းချက်တွေသူတို့ရဲ့ကြိုးစားခြင်းနဲ့ရည်မှန်းချက်တွေထဲမှာကျွန်တော်လည်းသူတို့နဲ့အတူတူကြိုးစားမယ်ဆိုတဲ့ရည်မှန်းချက်တွေမှာပါလို့အတူတူဆွဲခေါ်လာပေးတဲ့ upline ခေါင်းဆောင်နီးပြားခေါင်းတွေဖြစ်ပါတယ်ခင်ဗျာမိတ်ဆွေတို့ပါရောမရှိဘူးလားရှိတယ်ဆိုရင်ကိုယ့်ရဲ့ upline တွေကိုတန်ဖိုးထားလေးစားတဲ့အနေနဲ့လက်ခုပ်တန်လေးကြားချင်ပါတယ်ခင်ဗျာဟုတ်တယ်ပါဒီနိုင်ငံတည်တည်မှာကျေးရှုတဲ့မိတ်ဆွေများအောင်လေဒီနေ့ဒီချိန်မှာဆိုတော့တည်တည်ထက်ချာလေးအခုလိုမျိုးဒီချိန်ဟာနေစားလို့မှာဆိုထိုင်းနိုင်ငံအတွင်းမှာဆိုတာသမင်းစားနားတဲ့အချိန်ဖြစ်တယ်နော်အဲ့တော့ကိုယ့်ရဲ့ downline တွေဘယ်သူတွေဝင်နေတယ်လဲပေါ့နော်ပြီးလို့ရှိတော့ပြန်ပြီးတော့ update နေတယ်ပြန်ပြီးထားဖို့အတွက်လည်းမမေ့နဲ့လို့အထူးပြောကြားချင်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့နောက်ထပ်ကျေးဇူးတရားမဲ့သူရှိပါတယ်ဒါကတော့ Success Mall ရဲ့ company pension တွေပဲဖြစ်ပါတယ် company pension တစ်ထင်းတစ်ဦးဖြစ်တဲ့ Founder Sathvi Culture Wonder နဲ့ CEO Master Novakin Nitila Wichin ဆိုတဲ့တစ်ထင်းတစ်ဦးပဲဖြစ်ပါတယ်အဲ့တော့တစ်ထင်းတစ်ဦးသောကိုလည်းအရန်ကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ Success Mall စီးပွားရေးမှာအခုလိုမျိုးအလတ်ဝဲပြီးတော့စူးစမ်းခွင့်ရအောင်ဒီမျိုးတကယ်ကိုမှလူများကိုပေးကမ်းခြင်းနဲ့စိတ်လူများတွေကိုကူညီပေးခြင်းနဲ့စိတ်အပြည့်ဝနဲ့ဆက်ဆက်မောဆိုတဲ့ company ကိုတည်ထောင်ထားပေးတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်အဲ့တော့ company ပိုင်ရှင်တဲ့တဲ့ဦးတို့လည်းလက်ခုပ်တန်လေးစားခြင်းပါတယ်ဒါကြောင့်လည်းဆိုတော့ဒီနေ့မိတ်ဆွေစဉ်းစားကြည့်ပါအပြင်မှာဆရာဝန်တယောက်နဲ့စီးပွားရေးလက်တွဲလုပ်ဖို့ရလားရနိုင်ပါမလားဘယ်ဆရာဝန်တွေကိုလက်တွဲခေါ်တာရှိလဲအပြင်မှာလေရှိပါမရှိဘူးเนาะအပြင်မှာဒီနေ့နိုင်ငံသားမှာစီးပွားရေးတက်ကြွဘွဲတွေရပြီးတော့မှဒီနေ့ဘွဲပေါင်းများစွာရပြီး CEO နဲ့လက်တွေလောက်ကင်လို့ရတဲ့အလောက်ကင်ရှိလားအပြင်မှာမရှိဘူးเนาะဒီနေ့ Success Mall မှာဒါရှိတာဖြစ်တဲ့တော့ကြောင့်မို့ Success Mall တော့လည်းလက်ခုပ်တန်ကြားချင်ပါလေအဲ့တော့ဒီနေ့ကျွန်တော်တို့အားလုံးဒီစနစ်ပိုင်းကိုလာပြီးသင်ယူတဲ့အခါမှာဆိုရင်ဒီနီးစနစ်ခါကျွန်တော်တို့အားလုံး Success Mall ဆိုတဲ့စီးပွားရေးမှာစီးပွားရေးကို share ဝင်လာတဲ့သူတွေအတွက်မဖြစ်မနေအထူးကလိုအပ်တဲ့အပိုင်းပဲဖြစ်ပါတယ်မှန်လားခင်ဗျမလို့အဘူလာကျွန်တော်တို့ဒီနေ့ဒီစနစ်ကိုဟုတ်လားဆက်စားပေါ်ဆိုလဲဒီစနစ်ပိုင်းဆိုင်ရာကိုဒီနေ့ကျွန်တော်မလို့အဘူလာလိုအပ်ပါတယ်ဒီနေ့စနစ်တွေထဲမှာကျွန်တော်အလုံးသိနေပြီးနေစားဖြစ်တဲ့ဟုတ်လား SLA 3456ဒီစနစ်ဖြစ်ပါတယ်ဒီနေ့စနစ်ကိုတည်ထွင်တဲ့သူကလည်း Success Mall ရဲ့ Company Pension တစ်ထင်းတစ်ဦးလုံးပဲဖြစ်ပါတယ်အဲ့တော့ဒီနေ့ Success Mall ကိုဝင်လာတဲ့မြတ်စီးပွားရေးဒီထဲမှာဒီမှာရောက်တဲ့သူတွေကလည်းလူသစ်တွေပါလားမပါဘူးနော်အလုံးဟာဆရာဝင်ထားပြီးတဲ့သူနဲ့ယာသူရှင်တွေပဲအိဇက်ကတိတွေပါလားခင်ဗျလက်လေးထောက်ပေးပါအောင်ဆရာဝင်အိဇက်ကတိတွေဟိုးဒီမှာယာသူယူမယ်ဟုတ်လားယာသူယူကြမယ်ဟုတ်လားယူပါလားဟိုးအဲ့တော့ပြရမယ်ယူမယ်ဆိုရင်စက်ပြီးတင်ပေးပါဖြစ်တယ်နော်မယူစင်ပေါ်ကစင်သွားမှာအဲ့တော့ဒီနေ့ကျွန်တော်တို့ကဆက်ဆက်စပေါ်စီးပွားရေးမှာဆရာဝင်လာဖြစ်တဲ့သူတယောက်နေနဲ့အထူးကအရေးကြီးဆုံးကလုံးလုံးမတက်ဘူးလုံးလုံးမနိုင်ဘူးလုံးတက်ပါမလားဖြစ်နိုင်ပါမလားရနိုင်ပါမလားငါတို့ရအောင်မြင်နိုင်ပါမလားဆိုတဲ့အသွေးတွေကိုခေါင်းထဲကဖယ်ပြီးတော့ဒီနေ့ဆက်ဆက်စပေါ်မှာဒီစနစ်တွေရှိနေတယ်ဆိုရင်လူတိုင်းလုံးလို့ရတယ်ခင်ဗျာလုံးတက်စရာမလိုဘူးလုံးချင်တဲ့စိတ်ရှိဖို့ပဲလုပ်တာဖြစ်ပါတယ်ဟုတ်လားကျွန်တော်လည်းလုံးတက်ခဲ့လို့မဟုတ်ဘူးလုံးချင်တဲ့စိတ်နဲ့ပြီးယူချင်တဲ့စိတ်နဲ့ဒီနီးစနစ်တွေကိုအကောင်းဆုံးအသုံးချခဲ့တာဖြစ်တယ်မိတ်ဆွေတို့အဲ့တော့ဒီလူတိုင်းလုံးလို့ရတယ် success ပေါ်မှာစီးပွားရေးရှေးရဝင်လာပြီးတဲ့သူတိုင်းဒီနီးစနစ်ကိုအသုံးပြုတာနဲ့များလူတိုင်းလူတိုင်းဒန်းသူကြီးများအတူတူအောင်မြင်လို့ရတယ်ဟုတ်လားဒါကြောင့်မို့ဒီနီးစနစ်မှာဆိုရင်3ချက်စားပြင်ချင်းရှိမယ်4ချက်သင်ယူချင်းရှိမယ်5ချက်ရှာဖွေချင်းရှိမယ်6ချက်တော့ခေါင်းဆောင်ရှိပါတယ်ဒီ session chess လုံးက success ball company မှာကျွန်တော်တို့လူတိုင်းလူတိုင်းမမေ့မလျော့ပဲနဲ့နေ့စဉ်တတိယနေရာမှာနေ့စနစ်ပိုင်းဖြစ်ပါတယ် success ball စီးပွားရေးကိုတော့လုံးတယ်ဒါပေမဲ့နေ့စနစ်ကိုမေ့နေတယ်ဆိုရင်မအောင်မြင်နိုင်ဘူးမိတ်ဆွေတို့ဟုတ်လားဒီတိုင်းလေးပဲလူသိမိတ်ဆက်ယုံလောက်ပဲ list တဲ့မှာဝင်သားထောက်တင်ယုံလောက်ပဲစီနေကြောင်မအောင်မြင်နိုင်ဘူးဒီနေ့နေ့စနစ်ထဲမှာလုံးဆောင်စရာတွေလုံးရမယ့်အရာတွေအများကြီးမရှိဘူးလားရှိတယ်ဒါပေမဲ့ဒီနေ့ဒီချက်ထဲမှာကျွန်တော်တို့ရွေးထားတဲ့ခေါင်းစဉ်ကျွန်တော်အများကြီးမနေ့ကစဉ်းစားပါတယ်เนาะဒါပေမဲ့အဓိကအရေးကြီးဆုံးချက်ဖြစ်တဲ့6ချက်ခေါင်းဆောင်တွေကမှ6.3ဖြစ်တဲ့
hola, tiba chano lo khao zin. No, chao xia khao lo le ma chao ta ta ma dong bie de ta la du ma shi jin, san a jin, a jin dong zin. Miao wei ba su le khao zin le ti ni chano la bie pian na te bie ma pian de. A chen miao yi me chao mi ni dong zin jo jo lao te ma mei shi lu a yong su sai bie lu ya ma la ke miao. Wow, ho blo jian ma na tao ni de mei shi miao a lo ye ti ni a yong su sai bie lu ya ma la ke miao.ဒေသာကတခုကကျွန်တော်ပညာသင်တဲ့နေရာမှာတော့ယူပြန်တော့မယ်လို့ပါလားဖြစ်ပါတယ်ဒီနေ့ကျွန်တော်လာပြီးပြောမယ့်အရာတွေဟာဒေသာလေကျွန်တော်တို့ကိုယ်တိုင်လက်တွေ့ကြကြအလုံးလုံးခဲ့တဲ့အရာတွေဖြစ်ပါတယ်အဲ့တော့ဆက်ဆက်စပေါ်မှာတလားတွေ့မှာရှစ်ကျင်းဆန်းငါးကျင်းအကျင်း30မျှဝေပါဆိုတဲ့နေရာမှာဘယ်ချက်တွေကိုမျှဝေမလဲမိတ်ဆွေတို့ဘယ်ချက်တွေကိုမျှဝေကြမလဲတလားတွေ့မှာရှစ်ကျင်းဆန်းင
lalai de. Oh, nyawi zaman, oh, nyawi le bayar nisit tema nyawi si de, hola, ngada tema lima le piye le nyawi bahasa le cah si de. No, di mana? Ah, nyawi yang mesu le cah mas, si jin san ngaji jin dong se, nyawi yang mesu le apa yang si mal le. Di ni apa cina? Apa ini apa ini? Mereka kui cah tapi le, apa ini apa ini si de cina lo. Ah, di kah yang jin dong cah, nampak dia bayar lo cina lo. Ah, ai share bo, no, ai share di jah le, no, ai share apa le? Lista ber, no, ai share sura lista ber pih bale. Awak di sana awak siapa la? Siapa le? Di sana awak alam tibi dah ber, ai share pih bale. Hello, atika ye jisong cakar, di ni awak, cakar lo lawa me lawa. Nampak di cakar, company bisi zikwa bo. Sasa semua ye achi ke ha, sade jian bale, di lista ber pih bale, hola. Hello, di bai ma cakar lo, kena miao wei me sura bai ma, atika ye jisong cakar di bai me. Hello. แต่ละตัวมาเสียใจสังอาเจนเจนต้องเสียมีอาวิบาสุเลยไปมาฉะนั้นแต่ละตัวเนี่ยมาเป็นเจนมีอาวิบชัดเลยครับเนี่ยถ้ายี่จีต้องเชื่อเชื่อไปเลยฉะนั้นส่วนสัตว์สมองสีวายุกสาวเวนเนี่ยเชิงกันเองอะเชิงมีอาวิบอยู่ฉะนั้นสัตว์สมองสีวายุกสาวเวนเนี่ยน่าเท่าเนี่ยไอ้สักกันเนี่ยลิสต์น่าเท่าเนี่ยข้ามาให้ตัวมีอะไรกับเบลูซี่ฉะนั้นเบลูยาเลยสุเลยยงจีเชื่อบ่ เนาะตัวนี้ละกันมีอาวุธอยู่ยังจะเล่นมีอาวุธอยู่ยังจะเลยยงจีเชื่อในที่นี้จะน้องฮะกรมนี้เจ้ากูอาเป็นเวียนบีอะไรเนี่ยสังอาเยเบจ้าเลยกรมนี้เจ้าเวียนบีอะไรครับเนี่ยเวียนบีอะไรส่วนใหญ่มาผมที่พามาที่ไหนไม่หาที่เปลี่ยวเชื่อเวียนบีอะไรมาหอบฟูเนาะเปลี่ยวเชื่อเวียนบีอะไรมาหอบฟูเปลี่ยนเชื่อในสิ่งเนี่ยมีอาวุธเปลี่ยนเชื่อในสุดเลยสิ่งเนี่ยเวียนบีอะไรอ่ะเราที่เรามีอะไรสังอาเยตัวเนี่ยกรมนี้เจ้ากูเวียน
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
ဒီနေ့ကျွန်တော်အရေးကြီးဆုံးချက်ကကုမ္ပဏီအကြောင်းဖြစ်ပါတယ်ကုမ္ပဏီဘိုင်းကိုကျွန်တော်ဒီနေ့အဒါကျွန်တော်စောစောစီမျှဝေတာကိုပြောပြတာပါနော်မျှဝေတယ်ဒါဟာ စစမောစားလို့ရှိရင်မှ၄စားလုံးနဲ့တွဲပြီးလောက်ရအောင်เนาะဒါပေမဲ့ခေါင်းဆောင်တွေလည်းများတော့25ရက်ထဲမှာဝင်ပြောတယ်ပြီးတော့ကျွန်တော်ပစ္စည်းပိုင်းကိုပြောတာပုံပဲနဲ့ဒီနေ့တကယ်ကိုဈေးကွက်ပလန်ဈေးကွက်ပလန်ဘိုင်းဆိုကျွန်တော်ဒီနေ့အရင်ဆုံးဆိုရင်ဈေးကွက်ပလန်တော့အိတ်စက်ကတ်တွေလည်းမျှဝေကြတာများပါတယ်เนาะအခုကခေါင်းဆောင်တွေရာသူရှိနေမှာများလာဟုတ်လားများလာပါတယ်အဲ့တော့ကျွန်တော်ဆိုရင်
chain out Lee Gia at ten and a. No? Nasan Haji Tamaka Lee Gia at Kamia. Pada, Pada, Pada Kamia, Saoma Chai, Zigo Plans, our Chai, Pada Lee Gia, Pada Lee Gia, the Yauke Lee Gia. กูกูดิจ้วงจิอ๋องจ้วงจิอ๋องเว้ยตุนยาละกะเปียวละหน้าท่องเนี่ยกูเปลี่ยนพี่รอลีจิเลยกูมีจ้องมาแล้วล่ะอัปไลน์นี่แหละลีจิไปเลยนะลั่นลงมากูแล้ววนเปียวล่ะแต่แม้ทีมาแล้วจรเราอ่ะทีนี้เฉยมองเหมียวสอลีจิเลยครับเนี่ยบ่จ้องเลยสรเอาเป้ฉินลงซะซ้อมบ่ซีบ่าเอจ้องเปียวเลยคามาเป้ฉินในสิทธิ์นี่เนี่ยวนเปียวล่ะဖြစ်တယ်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့ဆိုတာအချိန်ပေါင်းအများကြီးပြောလို့ရပြောခဲ့တာပေ
ောတဲ့သူတွေရှိတာပေါ့နော်မပြောဖူးလေးတဲ့သူတွေရှိကြတာပေါ့နော်အဲ့တော့ဘာလုံးနေကြလဲမပြောတာ
ဘာလို့ကြကြနေတာလဲဆိုတော့လို့စစစမစီပွားရေးလောက်ပါဟုတ်လားစစစမစီပွားရေးလောက်ရင်စစစမောရဲ့ကုမ္ပဏီပစ္စည်းဈေးကတော့ဘာပြောတတ်ပဲနဲ့ဒိုင်းမွန်ဖြစ်ပါမလားဖြစ်ပါဘူးဒါကိုကိုယ်ကိုယ်ဒီနေ့ငါတို့ကအိတ်ဆက်ကတည်းတရားမဟုတ်ဘူးငါတို့ကအနာဂတ်ရဲ့ဒိုင်းမွန်တွေဖြစ်တဲ့အနေနဲ့လစ်စတက်ကိုရရပြောပါဒါဟာအဓိကယေကြည်ဆုံးကိုဟာမျှဝေပေးချင်တယ်ဆိုတဲ့စိတ်ထည့်ပြ
ပို့ပြီးတော့တိုးတယ်เนาะတုံးချင်းရုပ်တုံးချင်းပို့ပြီးတော့ယုံကြည်မှုပို့တိုးလာဒီထဲမှာဒီစင်မောတက်လာလို့ရှိရင်တက်လို့မရဲတဲ့သူပါလားဘယ်သူလဲဗောအဒီနေ့ဒီနေ့ဒီလိုဒီစင်မောတက်တက်တစ်ခါမှတက်ဘူးလေသူလက်ရေးထောင်ပါခါမှမတက်ဘူးလေသူတက်ဘူးကြလားမတက်ဘူးလေသူလေမတက်ဘူးလားမတက်ဘူးလာလာလို့ရတယ်နော်လာခဲ့ လာလို့ရတယ်နော်ဘာသူလာမလဲနော်လာလို့ရပါတယ်အဓိကတော့စူးချဖို့မဟုတ်စူးချမလို့စူးချမယ်ပြောမှာပေါ့နော်အတော့အဓိကအရေးကြီးဆုံးချက်တော့ဖိတ်ခေါ်လဲဆိုရေတတိရှိအောင်ဖြစ်ပါတယ်နော်အတော့အဓိကတော့ကိုကြောက်တဲ့အရာကိုထက်ခါထက်ခါလုပ်တာအတော့တခါကျရင်ဂရုလည်းမစကားမပြောရေးတာတွေမရှိဘူးလားဆက်ဆက်မောကြောက်ပြောရမှာမကြောက်နေတာတွေမရှိဘူးလားရှိပါတယ်ဒါကြောင့်မို့ဒီအချက်မှာ အရေးကြီးဆုံးချက်ကဒီနေ့ဆက်ဆက်ပေါ်စီးပွားရေးမှာအရေးကြီးဆုံးအတတ်နိုင်ဆုံးနေတဲ့ဒီအပိုင်းကိုကျွန်တော်တို့ဟာအလုံးလုံးတဲ့နေရာမှာကိုမကိုအတုံးမချလို့ရှိရင်ကိုဒီနေ့မကျွမ်းကျင်ကိုဟာယုံကြည်မှုတွေအလိုလိုရော့နယ်လာမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဆိုရင်ဒါအချိန်ပေါင်းများစွာထက်ခါထက်ခါမျှဝေလာတဲ့အခါမှာယုံကြည်မှုတွေပုံမတိုးလာအောင်လားတိုးလာတယ်အဲ့တော့ဆက်ဆက်စပေါ်စ
dai lista wen byo le khan mya ta ye ma ma na u ni sa lo thot bi ye naw bai ma so yin di ni company byo ye naw lo ni pisi naw ni jae zee kwa naw ni jae mc naw ni jae ap saka glu ma ni dai ta ye ma pya ma khan u ni dai wen byo le lista bai ma so le ta ni sa lo thot bi dai ma ta ke design ma ma lou taw le byo pya bi la a lo do le ni mya we bu twa chat di dai ma mya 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 we mya mya pyan ya le pi lo shi ko ha ခုနေ့မှာစကားပြများပြောတဲ့ခါမှာရီမန်ချက်တွေပို့ပြီးတော့မရှိလာဘူးလားရှိလာတယ်ယုံကြည်မှုတွေပို့ရှိလာစေတယ်ဒါကတော့အဓိကမျှဝေတဲ့ပိုင်းနံပါတ်1ပိုင်းပေါ့နော်ဒါအလုံးသိအောင်ပြောပြပေးရခြင်းဖြစ်ပါတယ်တို့ဒီနေ့နောက်ထပ်တစ်ခုကတော့ဒီပိုင်းမှာအပ်ဒိတ်လုပ်တဲ့နေရာမှာအပ်ဒိတ်လုပ်ရတာကြောက်တဲ့သူတွေရှိလားဟမ်ပညာသင်ပြီးတိုင်းမှာအပ်ဒိတ်လုပ်တာလေကြောက်တဲ့သူတွေရှိကြတယ်နော
ကျွန်တော်တို့ကအချက်၃ချက်နဲ့အတိတ်လုံးတတ်ရမလို့အများနဲ့မပြောဘူးလားပြောပါတယ်ဒါမှဒီနေ့နံပါတ်၁ချက်ကဒီနေ့မမိပညာသင်တဲ့အခါမှာဘာရလိုက်တယ်လဲပေါ့နော်နံပါတ်၂ချက်ကတော့မမိဘာပြန်လုံးမှာလဲဆိုတဲ့အချက်ကိုအတိတ်လုံးရမယ်နံပါတ်၃ချက်ကမမိရဲ့အဖွဲ့ကိုဘာလို့ပြန်လက်စီကံသင်ပြပေးမှာလဲပေါ့တခါလေးမှာကိုကိုယ်တိုင်အရှင်လုံးရမယ့်အရာတွေမရှိဘူးလား တခါလေးမှာကိုကိုယ်တိုင်အရှင်တိလိုက်တဲ့အရာတွေရှိတယ်ဟုတ်လားဒီနေ့သင်တန်းတစ်ခုတက်တဲ့အခါမှာကိုမတိလိုက်တဲ့အရာတွေသင်တန်းတက်မှာတိတ်သွားတာတွေမရှိနိုင်ဘူးလားရှိပါတယ်เนาะပြီးလို့ရှိကျွန်တော်ဒီနေ့မိမိဟာဘာပြန်လုံးပါလဲဒီနေ့မိမိလုံးရမယ့်အလုပ်ပေါ့เนาะဘာပြန်လုံးရမလဲဆိုတဲ့အလုပ်တွေဟုတ်တယ်ဟုတ်လားအဲ့တော့ဒီနေ့မျိုးကျွန်တော်ပြန်လုံးရမယ့်အလုပ်တွေသိမယ်သူကပညာသင်ပ
ပို့ပြီးတော့မိုက်တံမဖွင့်ရဲမဖွင့်ရဲမဖွင့်ရဲပို့ပြီးတော့ကြောက်လာမယ်เนาะအပြင်မှာလှုပ်တဲ့သူတွေရောအပြင်မှာအတိတ်လှုပ်တဲ့သူတွေရောအတိတ်မလှုပ်ရဲတဲ့သူရှိလားတိတ်သာတော့ကိုနားမထောင်တော့မလှုပ်ရဲဘူးဘာကြောင့်လဲဘာရမှမသိဘူးလေကိုမနားမထောင်တာလားဟုတ်လားဟာပညာသင်တဲ့တွေငါနားမထောင်တာဘူးဆိုရင်ဘာဖြစ်လဲအတိတ်မိတဲ့နယ်ကိုကဝင်နားထောင်မှာအဲ့ဒီမှာတယောက်နဲ့တယောက်နဲ့ပညာရ
now so mahadri, Pomoyle, Gogo, Lady, Malayne, Lena Jiakola, Magamu, Lady Dadia Magamu, Dadamo, now so Mako, Adelo, my hobby, Tanogaro, Tinimas of Dinaro, Matinayabu, Tabella Dine, Tino Adelo Kamatan of Yanatom de Kamasui, Tidu Bioletta, Bahatago, Yala Bale, Botanini, Poe, the Bojala, Sula, Adepia Lumayala.
Share. Namo ko apinya mati ya nama adai di mana wena tau ma. Ela ha adai luar ni ya ha apinya ajar so ni ada kubeh pihal. No? Tapi kalau ada yang ciri pertama bayi macam lo, mian wui le bayi ha di ni kuglu ma pihal apa pihi, macam lo apa ma? No? Di le mian ni adai luar apa pihal, mian wui le bayi pihal. Nanti kalau ada yang ciri macam lo, nampak ni bayi ngalor lute macam ni bayi. No? Lute aku la macam ni bayi macam pihal. Tini jauh tadi aku tini lute tini penyiar sekarang biar, penyiar sekarang biar, lute dia pungsa biar dia sekarang biar, tadi aku penyiar sekarang biar jalan. Ati kau yang ciri jauh tadi ada mah sih jenis sekarang jenis nongsi tu lepas lah, di sini dia mah, hola, kalau tini kau hal lute kau tadi lalu lama tadi jauh berapa isi dah lah, sih jauh berapa isi dah lah. Tala lolo jepau tongsi tu nama sih jenis mah lute kau isi sekarang pungsa biar sekarang biar bayar mah. Ya bu, no. Benda jenis apa yang mana? Adika ye ciri sosok apa? Ini, lute macam sosok yang orang tuhan ini kalau macam sapu, bibir tangan kalau nyawa ini dah bebok. No, orang tuh ni dia mah lute macam sapu lah. Yang ngasih orang pula, wajah orang ini tu biar ni sini dia mah. Acha tunggu je terang ngaco ni dia bebok. Hala, elu lah. Elu biasa. Mahal bu no. Adika ye ciri sosok apa? Lute kau lah macam ni yang mana kuah benda jenis nyawa ni. Tiada lekan aku kuah lisan tadi ku biar ye lah. Biso lute macam lah, macam macam lah, hala. 转进来嘞，那么路对没事嘞，你阿妈要过，等你到那对嘛，别那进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 ，然后塞对是卡标撇的嘞啵，庙会嘞拜嘛，比过夜头来牛塞对，比到这里别那进庙会撇的嘞，地拜的嘛，就那六六万嘛撇吧嘞，庙会家庙会家啦，别那进庙会嘞，东西，啊这一东西，喏，喏，啊喏，你看业绩中这个中庙会嘞你阿妈，喵喵，啊困难被人。 喵喵喵啦！没啥下路没呀，无所谓的呀嘛。这种过喵会啦，安尼没啥下路没呀，无的。好啦，过喵会的白嘛，安尼的过没啥下路没呀，无过表表的白嘛，安尼的所以过没啥下路，也蛮好。但阿多阿变么？好啦，过别的这边的下路嘞，过老的老白过变呀啦，晓得？那咱们过这边不老听喵喵喵会的嘞啵？ 喏，迪拜嘛，阿迪个阿东表表咩牌呢？皮巴嘞，那么迪呢？就罗庙会人家嘛说，你阿东你阿西巴嘞，阿皮嘛，阿皮嘛，阿皮嘛，路对没啥卖啵，本来对没啥皮嘞，等等等等等拉他嘛。再老说伊西嘞嘛，老没啥不啊喏，西嘞嘛嘛，等于就那天嘞，你妈哩叫我打仗呢，西嘞嘛还是什么阿张还没啥来嘞，看嘞，张伊这个还要表啊，喏没啥，阿皮嘛没啥路庙啦。 ยาวอะไรแต่ยังเราส่งไลน์กับพ่อเลยมาพ่อเนี่ยไปดีกูไลน์กับสี่เลยพ่อเนี่ยไปตามลูกยาเลยเนาะแล้วกูพี่มาตุยเลยตุยกูเขียนเลยตุยเลยไม่ใช่ลูกยาเลยอ่ะพี่มาแล้วตุยจะจ่าห้องมีเดินเส้นน้ำอยู่บ่มีเดินเส้นน้ำอยู่เลยแล้วลูกยาเลยแต่ยาวอะไรไปกูตลาดตัวมาเป็นเจมยาวอยู่เพื่อเลยบ่ที่ไปเนี่ยแต่เจมเนาะเนาะแล้วเป็นเจมยาวอยู่เพื่อเลยถ้าเลยที่ก็ยี่จีเดชสักสมัยจะเป็นเจมกูยาวอยู่เลยบ่ที่เช้าก็ที่ก็
อธิการที่เนี่ยกูไม่ใช่ชาวโลกไม่ยากเลยเจ้าเงี้ยเนี่ยฮะกูไม่รู้ว่าที่เนี่ยยากหรือไม่ใช่สิบาทเลยแต่เจ้าแม่ย่าวิ่งแต่เจ้าแม่ย่ามาบ่เนาะแต่เจ้าแม่วิ่งมาแล้วสุดท้ายกูที่เนี่ยแม่ย่าวิ่งแม่ย่ายามเลยปีนี้ด่าอภิเษกมาแล้วตัวเจ้าเนาะกูยังป้องเว้นเสียงลุ่มมาที่เนี่ยกูพงศ์สับปีเราแม่วิ่งแล้วกูลงว่ากูยังตีไม่สวยเลยกูตีท่าเลยกูยังอันยุ่ยบ่เนาะฮัลโหลอันยุ่ยแบบแม่ย่าวล่ะแม่ย่
အဲဒီကအရေးကြီးဆုံးအချက်ကကျွန်တော်ဒီနေ့မှာအကုန်လုံးလို့ရတယ် Facebook မှာเนาะကျွန်တော်ဆိုရင်ဒိုင်းမွန်ဖြစ်လာခဲ့တာဆိုရင်တော့ Facebook တွေမှာမိတ်ဆက်ပြီးဒိုင်းမွန်ဖြစ်လာเนาะဒီကတော့ကျွန်တော်ဒိုင်းမွန်ဖြစ်တဲ့ချိန်တက်တော့မတုံးသေးဘူးတက်တော့ကတိရကြပြီเนาะတက်တော့ပေါ်လာကြတယ်ဒါပေမဲ့မတုံးနောက်ပိုင်းမှာကျွန်တော်တက်တော့စတုံးတာဆိုရင် 2021ခုနှစ်လပိုင်းတော့မှာတက်တော့စပြီးဖွေးအဲ့ဒါဒိုင်းမွန်ဖြစ်ပြီးနောက်ပိုင်းမှာဖွေးတာဒါပေမဲ့အရင်တော့မိတ်ဆက်ဆုံး Facebook ကပဲမိတ်ဆက်တယ် Facebook တွေကပဲအလုံးလုံးဖြစ်တယ်Facebook မှာပဲအများကြီးဖြစ်တာပေါ့အဲ့တော့ဒါဆိုဒီကျွန်တော်တို့ကဆက်ဆက်စပေါ်စီးပွားရေးမှာဒီလိုမျိုး Facebook မှာအလုံးလုံးတဲ့အခါမှာအထူးကအရေးကြီးဆုံးအချက်ကကိုယ်အားနည်းနေလို့မရအောင်เนาะအားလျော့နေလို့မရပါဘူး Facebook မှာကိုယ်များဝေတယ်ဆိုတာဒီနေ့ကိုယ်မိတ်ဆက်စာလဲပို့ကောင်းပို့နိုင်မယ် post တွေတင်တာလဲဖြစ်နိုင်တယ်ပေါ့ဒီညမှာ post တင်တာနည်းတဲ့သူဟာယုံကြည်မှုနည်းမှာပဲဟုတ်တယ်ဟုတ်လား
posting ni ni amat dapat di ibet ini tu ni ada kah yang cium nama ber. Video file ini yang boleh yang cium yang si de, no? Yang cium boleh yang si de. Umma aku tu cahdu di sini masih dah wajar lupa. Pong ni ber ni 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 tu di ni. Ha video file ni yang tu tu kurang dapat pih si tau ni pong ni pih si tau ni video file ni. Di ni dia tu ni baru si mah boleh yang cium si cah sah wajar mana. Amian ni video file di ni tu di. Amian ni cenderung di ni post di ni dia tu ber. Amian ni di ni. อ่ะเต้เต้ดิพันธุ์ดีนี่เดี๋ยวดูดีสิมาไปยงจีเสียชาติเอาที่ดูแลลูกเลยมาเอาเราบ่เนาะแต่ส่วนที่นี่ซีบอยเล็ดตัวเล็กเนี่ยมันอ่ะทุ่มไปอ่ะทุ่มไปก็ว่าที่นี่ซีบอยโพสต์ที่แบบที่นี่เนี่ยอ่ะพี่ซีอ่ะมาซีบอยจอนยาซาลีแบบกูที่เนี่ยทำไมกูเย่กูที่มาเปล่าเลยฮัลโหลกูที่มาเปล่ากูที่นี่กูเย่ทั้งปวงเนี่ยมันเต็มกูเย่พิโยไฟนี่ตัวเล็กนี่สักก้าวสองสามเลยกูมันเต็มเลยขามาตุ้มยาละก้ากูมายงจีกูนั่นเล็
ni thong me ba pe si no a pe ni thong da le tu de no a pe si ma ni dai facebook pe le ni dai video file ni tin phit la no pe thong da bi ne design me me alou lou ba di dai me di dai li be pit tha ba le pit tha lou shi le ma yao no da mo di niya ma adika ye chi so chano a alou lou wa me niya le ni phit de niya ma mya mya lou lou wa ma phit ba le mya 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 wi ya ma phit ba le no di ni Messenger တွေမှာအလုပ်လုပ်တယ် Facebook တွေမှာဒီနေ့ကျွန်တော်တို့တေးသေးချာချာလူတက်တွေအခွင့်အလမ်းပေးတယ်ဒီနေရာမှာကျွန်တော်တို့ဟာတလရက်ပေါင်း30အတွင်းထဲမှာဒီနေ့ Facebook မှာဟိုတလလုံးလုံးမှာ8ချိန်လောက်ပဲ post တင်တယ်တချို့ဆို3ရက်လောက်မှ3ချိန်တို့4ရက်လောက်မှ3ချို့တပတ်လောက်မှ post တစ်ချိန်တင်တဲ့သူတွေလည်းရှိတယ်အဲ့ဒါဘယ်သူယုံကြည်မလဲကိုယုံကြည်မလားမယုံကြည်ဒါဒီနေ့ဒီတရားလူတွေတော့မသိဘူးကိုယ့်ရဲ့ downline တွေကိုပြန်စစ်ကြည့်ကြည့်ကိုယ့်ရဲ့ downline တွေ Facebook ကောက်တွေပြန်စစ်ကြည့်ကြည့်တချို့ဆိုရင်တို့တို့ Facebook တွေမှာဘာမှမတင်နေဘူးလေ။ဒါဆိုရင်ဒီဆက်ဆက်စမောမှာဘယ်လိုလုပ်ပြီးတော့တို့တို့ကိုသူများတကယုံကြည်လာမှာလဲပေါ့။နော်။ကျွန်တော်ဆိုရင်ဆက်ဆက်စမောမှာစပြီးတော့ဝင်ကလေးဒီနေ့လူများတိုက်ခိုက်တယ်ကိုကျွန်တော်လည်းခံရတာပဲ။မလကောက်ဘူးလူလိန်လူညာအဲ့ဒီလူလိန်ဆိုတဲ့စကားကိုတအားနဲ့မှငါဟာလူလိန်တောက်မဟုတ်ဘူးဆိုတာကိုတပ်ပြပြအနေနဲ့နေ့တိုင်းပို့တင်တယ်ခင်ဗျ။ဟုတ်လား။လူတယောက်ကလူလိန်ကြောင်ဖြစ်နေတယ်ဆိုရင် Facebook မှာဒီနေ့သင်ရဲပါမလားပုံနေပါပေါ့အဲ့တော့ဒီလိန်နေတဲ့သူကြောင်မဟုတ်ဘူးအမှန်အကန်ဆက်ဆက်စမို့ကိုအမှန်မှန်ကန်ကန်လုံနေတဲ့သူကြောင်ဖြစ်တယ်ဆိုတော့ကိုဒီနေ့တတ်သိပြတာအဲ့ဒါဟာဒီနေ့ကိုယ့်ကိုယုံကြည်မှုသူများတကာပို့ရလာစေတဲ့စီးပွားရေးလက်သွဲလုပ်တဲ့သူကိုယ့်နဲ့ပုံမများလာဘူးလားများလာစေနိုင်ပါလေဒါဟာအတိကကိုယ့်ကိုယ်ကိုရည်ချင်းမြင့်တင်တာကိုယ့်ကိုယ်မြင့်တင်တဲ့ပိုင်းလဲပြောလို့ရတယ်နော်ဒီတိုင်းလေးပဲ Facebook သုံးနေဆိုတော့အားကြီးမထားနဲ့နော်ဒါလည်းအလုံးလုံးရမယ့်အပိုင်းဖြစ်တယ်အရေးကြီးဆုံးလို့ပေါ့နော်ဒီညလေးမှာကျွန်တော်အလုပ်လုပ်တာအားနေရင်ရလန်ရတာနင်းမယ်မြန်မြန်လုပ်ရင်မြန်မြန်ရရှိမှာဖြစ်ပါတယ်နော်နောက်ထပ်တစ်ခုကတော့ကျွန်တော်တို့ TikTok ပဲဖြစ်ပါတယ် TikTok TikTok မှာတော့ဒီနေ့ကျွန်တော်တို့ဒီနေ့အလုပ်လုပ်တဲ့ခါမှာဘာတွေတက်လို့ကြာလဲ TikTok မှာဟမ် TikTok မှာအထူးကအရေးကြီးဆုံးလုပ်တဲ့အလုပ်တွေအများကြီးရှိပါတယ်လုံလုံရတဲ့အရာတွေလည်းအများကြီးရှိပါတယ်ဒီနေရာမှာကျွန်တော်တို့တကယ်အလုပ်လုပ်မယ်ဆိုရင်တော့ဒီနေ့တတိယရောက်တော့သူများတကသိမှာပေါ့လေနော်အဲအတတော်မှာမျက်ဝေလာတည်တယ်ပို့တင်ဖြစ်လာတတော်မှာမတင်ဖြစ်ဘူးလေသူရှိလားနေ့တိုင်းမတင်ဘူးလေနော်အဲဒါဟာဆိုလဲကိုယ့်ရဲ့အလုပ်ဟာနေ့တိုင်းကြောင်ညာမှုအားနေနေတယ်နော်အဲ့တော့ကိုမကြောင်ညာရင်သူများတကကြောင်ညာရင်သူများနဲ့သွားလိုက်မယ်နေ့တိုင်းတင်နိုင်အောင်စူးစားအနည်းဆုံးတော့တစ်နေ့တော့တပုတ်ဆက်ဆက်စမောအခွင့်လန်းတင်နိုင်အောင်စူးစားဒီနေ့ကျွန်တော်တို့တီဗီဖန်သားဖြစ်မှာပေါ့နော်အခုမြန်မာနိုင်ငံ line နဲ့ပဲ MRT ဖို့ plan တည်ကြတာနော်ဒီနေ့ဒီလို TV line တွေမှာကြော်ညာဥပမာဒီကျွန်တော်တို့အမရွှဲဟာစစ်ပေါ့နော်အမရွှဲဟာစစ်ဟာဒီနေ့ကြော်ညာကတွင်းရတယ်ဟုတ်တယ်ဟုတ်လားတမနစ်ဆိုရင်ဘလောက်နှစ်မိနစ်ဆိုဘလောက်ဆိုပြီးတော့ဒီနေ့ဒီလို salon line တွေမှာနော် channel line တွေမှာကြော်ညာကပေးပြီးတွင်းရတယ်အဲ့ဒီနေရာမှာကြော်ညာကသူတို့တက်တန်စာချုပ်ကုန်သွားလို့ထပ်ပြီးတော့ကြော်ညာကမပေးလို့ရှိရင်ဘာဖြစ်လဲဒီနေရာမှာတခြားပစ္စည်းအစားကြော်ညာဝင်လာမယ်လေ။တော့တခြားပစ္စည်းသူများပြောင်းမသုံးသွားဘူးလား။ဒါဆိုရင်ကိုယ့်ရဲ့ဆက်ဆက်စပေါ်မှာကြော်ညာကောက်ကိုပေးရလို့လား။နေ့တိုင်းကြော်ညာလေ။ဟုတ်လားနေ့တိုင်းကိုယ့်လူများပို့တိနေ့တိုင်းကိုယ့်စီမှာဒီနေ့စီးပွားလုပ်တဲ့သူတွေပစ္စည်းသုံးတဲ့သူတွေစားသုံးသူတွေဈေးရောက်သူတွေကြော်စီးပွားလုပ်တဲ့သူတွေများလာမယ်ဆိုရင်လောက်ရတာမတန်ဘူးလား။ဒါကြောင့်မို့ဒီနေ့ကျွန်တော်နေ့စဉ်နေ့စဉ်ပုံမှန်လုပ်ပါလို့ပြောတယ်အဒီညမှာ TikTok သုံးတယ်ဆိုညမှာတချို့ကလေပစ္စည်းတွေကင်ပြောကတဲ့အဖွဲ့ဒါကျွန်တော်တစ်ခါဆင်းပါမှာတခါပြောပြဘူးတတိပေးတယ်ပေါ့နော်ကနေကြတဲ့အဖွဲ့တွေပစ္စည်းတွေကဥမာကျွန်တော်ပစ္စည်းကိုဒီနေ့ကျွန်တော်ယူလာနော်ဒါကကျွန်တော်အမြဲတမ်းသုံးတဲ့ပစ္စည်းဆိုတော့အဲ့တော့
อ่าดีด่าเราบาบาบูเลยว่าอุมาทีนี้ตะชินลิ้นพุ่ยไปอ่าดาลีเนี่ยดาลีเนี่ยโลเวลลุบยะเลยโอ้ตะชุ่มสมิงนี่ก็กายกะยะเลยไล่ไปแล้วบาบามันบาติมันบาตูบาติมันดาบูซะซะสมอลุบยะดูดาติมาว่าอะเปียรู้ดิบาติมันดิบูบาติมาดิบูซะซะสมอลุบยะดูดาติมาเลยถ้าซะสะสมอลุบยะดูชิโกสิมาดิเป็ดสิละเวมาละตะชาพั่วอ่ะ ဒါမှဒီနေ့အာကားတယ်တက်တော့ကိုထိုးဖောက်ချင်တာဆက်ဆက်စမောမလောက်သေးတဲ့သူတွေကိုဆက်ဆက်စမောလောက်အောင်ကိုကထိုးဖောက်မှာလေဒါဆိုကိုကဒီနေ့ဒီတိုင်းပဲကင်ပြီးတော့တီလုံးနဲ့ကပြတယ်လေအဲ့ဒီအဲ့ဒီအောင်ဒီနေ့တကယ်အောင်မြင်ခြင်းနဲ့ဒီလာမှာရာသူတကယ်ပြောင်းလဲခြင်းရက်တန်ကရပါအဲ့ဒီလောက်ကိုနော်ကျွန်တော်ကကြည့်တယ်အမြဲတမ်းဘသူပါတယ်ဆိုကြည့်လိုက်တဲ့အခါမှာထိုင်ကြည့်ပြီးတယ
Tapi siapa hal ini? Tuh kain cewa pulu. Hanya find the way bunyi kain mula kapja le tu disi. Atau juga kain mula ni. Baru di mana lah? Baru di mana? Di tahu mana? Di lawi ni kapja ni dah. Baru mana di? Baru mana? Dah usian saya susah lah mati. Hola. Aku di bulu tu dah di dalam kain hal ni soi. Tu mula kapja ni di lah. Mati. Atau di ekwa. Ah, pialu ya, no? Pialu ya le. Dah lo biasa ni pada dek cawu yang pialu lah. Tapi hobi si boy yang macam ni video file mana dia le? Tetapi apa dia le? Sesa semua ni pada lo. Si boy ni macam ni pada dia macam apa dia le? Pialu pialu dia le. Mana dia le bot? Tapi apa ada yang dua dia le? Tiaw me, video file yang tiaw le, tiaw le me. ผมมาจะเอาเปียบยามเลยอ่ะคุณก็เอาเปียบยามยัยได้ปุ๊บจะเป็นเอาเปียบยามเลยเนาะไอ้เนาะเราจะเอาหน้าเมย์ไม่ใช่ป่ะเลยเนาะจะเอาหน้าเมย์ตัวเท่ๆไปเอาเราไม่กล้าว่าจะเอาหน้าเมย์เราเยลี่ในมาสุดเลยไอ้เนาะเท่เลยไอ้คุณน่าไปเอาเต็มเท่เราหน้าเมย์เต็มเท่เราว่าจะเอาดีใจเมย์กูเป๊ะชินะอย่าไปปีตัวอะไรเนาะเลยบอกเนาะไอ้เราทีนี้จะเอาเราที่ต้องมาเนี่ยนี่แดงทีนี้สักสมมติลุกที่ไม่ใช่ลุยอะไรบิลูไฟเนี่ยย้ายเ
yang lu bayar ulah. Jawa le, kalau ini ceno jawab ya, ubah malih jawab ya, bagaimana? Menit malai lu ya, no? Pula menit malai lu ya, tu tu lihat, titi milai pih mana, tu tu lihat jawab lu ya, no? Kalau dia ini ceno jawab ya, bagaimana? Okay, one, two, three. Alam ini lah macam ya, ini ceno ada lesi masuk ini, success masuk ni, nama marketing company mah, loko ini dia tu jawab pih balai, dia kau ni ada. Pelu lumiau so benda yang agak masuk, wujud logai lu jawab ni. Macam lu lesi lom ni ni sah loga tuas ya malu benda, jangan lu masuk ni. Di si bawah ini jangan nyasin nyadai, akamai benda ni si bawah ni. Lo video masuk wujud lila lu jawab ni. Ayuh uzon lila bima, tapi wajah cina dah lu sih, jangan lu adu lada lu jawab ni. Kamu ada jangan mau alungu, jangan lu pekoh bawah ni. Dah le yai lu yai, tu tu lebe belang jalan mana? Tu tu lebe amio amio yai lu yai, no? Nampak di sini kau ni sekarang lu ni le belu yai ni, no? อันนี้ให้เบลูยาเลยฮัลโหลอารมณ์ว่าเมื่อไหร่ว่าคำนี้ที่นี่ชินที่ต้องอยากเป็นเนี่ยในงานการกู้เสียกว่าทุ่มเผาเช่นเนี่ยสีบอยคุณเลยยาเช่นเนี่ยส่วนจันทร์เราเนี่ยเลือดตัวเราไก่มาจันทร์เรามาที่นี่อากงส่งเต็มยาไปเลยแต่นั่งรู้เลยสีบอยเลยตัวตัวเลยไปตัวมีอะไรก็เสียเงินสาวเบลูยาเลยอันนี้ให้ใจช่วยเบลูต้องมันได้เลี้ยงเนี่ยงานนี้สุดมีอะไรมาจีโร่กูจอดว่าไหมแล้วอันนี้ให้เบลูยาเลยวะเนาะฮัลโหลเสียงเสียงบอสสีบอยอยู่เ
ทอดหาดูดีไปเนาะแล้วตัวผมเราจะมาชี้ได้ดูดีวันนี้สาวเนี่ยตัวเราได้ดูดีอารมณ์ว่าไม่กล้าว่าเขาเนี่ยฉันนั่นเราเล่าชีมันนี่สาวเราคนเลยเล่าเดชสักสักโมสุดเลยสีบอยอยู่เลยเล่าดาบเชื่อไปเลยเล่าชีเราก็เลยทอดยามลูกไปเนี่ยทีนี้วิงวิญญาณเลยสักสักโมมาเลยวิงวิญญาณจูซาลูกยาเลยวิงวิญนั่นแหละยาชนะดูดีทีนี้ฉันนั่นก็สะดวกแล้วตาเลี้ยยาแล้วไปตัวเบบอ่ะที่ก้าฉันนั่นเราอาชีอัตวัมลูอาชีอาเชนลูเลยฮัลโหล อายุเช่นนี้เป็นลูกละทีนี้ฉันรู้ประสงค์อาการที่ตีลีเสกเขาซาละเนี่ยประสงค์ดูจีกตะเขาจีจีซาละไปด้านซ้ายไหมฮัลโหลประสงค์ที่ตีลีเสกเขาแท้ประสงค์ดูจีซามาบ่ฮัลโหลนะตะเขาไหมแล้วที่ใดไหมแล้วที่นี้กูฮัลโหลนี่สกัดลงนี่อันยาจีเปียวละแท้ที่มีมีสกัดลงนี่เนี่ยฉันรู้แต่มูสีเดียร์อายุเช่นแต่มูสีสกัดลงเนี่ยไม่ใช่ปูวิโดยามาเลยน้องแล้วที่นี้กูฮัลโหลสักสักโมเล่าดาวกูตุ้มยานะกันยามยามยี่เอาจอยนะ เนี่ยมีอะไรอย่างเปล่าประตูเจ้าเสียลูกเลยลูกเนาะไม่ลูกกูหาที่นี่เยอะแยะเต็มไม่ใช่เปียวไหมเยอะแยะเต็มเปียวอยู่ไหมเนาะแต่เจ้าโมที่นี่ที่นี่มาที่ที่ไม่มีลูกลูกสิเชื่อมาเลยที่นี่มาฉันรู้อันนี้เนี่ยลูกยาละเสียใจไหมกูจอยยาที่นี่ลูกฮะ
ตะยอกแล้วไปยาเลยมั้ยเนาะอะแล้วทีนี้ชิดเจ๋งไปลงมาล่ะ15เจ๋งลงมาล่ะอเจ๋งต้องเจ๋งทำมาคาลงมาล่ะทีละจีวันไปเนี่ยเอาอย่าไปเลยมาดูยาไปเลยตะยอกมาไม่ยาเลยแล้วเลยถอดไปบ่าวจีวันตะยอกมาไม่เยอะๆถอดไล่บ่าตะติชิชิถอดชาไปไล่อัดไล่เนี่ยน้องมาสู้ชาไปมั้ยตะยอกมาไม่ยาเลยดูถ้าสุดทีนี้โกซะๆสมอจองไม่เปล่าได้อยู่ ဒီအချက်ကိုကိုမမြောက်ဝေရသေးဘူးကိုရဲ့လူတက်တဲ့ကိုဒီနေ့ကိုစကားပြုဖုံးဆက်ပြီးစကားမပြောရသေးဟုတ်တယ်ဟုတ်လားမှန်လားမှန်လားမှန်လားဟုတ်လားလူတက်တယောက်ကိုဖုံးဆက်သွားပြီးတော့အသိဉာဏ်ဝင်နိုင်အောင်ကိုဖုံးဆက်ပြီးမပြောရသေးလို့မမြောက်ဝေရသေးလို့လက်ခံနိုင်ရမယ်ဟုတ်လားဒီတိုင်းပဲဖြစ်တယ်လို့ဤနေနေနေဆိုရင်ဘာမှမဖြစ်လာဘူးเนาะဒါကြောင့်မို့လို့ဖုံးဆက်ပြီးစကားပြောနိုင်ရမယ်
ကိုစတ်တော်ရမယ်ကိုမြောင်းဝေရမယ်ကိုပြောပြရမယ်အခုဒီနေ့စဉ်းစားလိုက်ကြကိုဘသူ့ဖုံးဆက်ရမယ်အသိဝင်ဖို့တော့ရှိလားအခုဒီတင်နန်းပြီးလို့ရှိရအသိဝင်အောင်ကဖုံးဆက်ပြောမယ်ဆိုတဲ့သူတွေရှိလားရှိပါတယ်ဖြစ်စီဝယ်မဲ့သူတွေငါစတ်တော်ပြီးစကားပြောမယ်ဆိုတဲ့သူတွေရှိလားရှိပါတယ်မရှိတဲ့သူတွေထဲမှာပြောပြဒီတအောက်ကတော်မှတ်တာဒီနာမဒီအချင်းထိုင်နေတဲ့တပွဲကဒီစတန်တန်နေရာတော့ဘ
เช่นเราดีบ้างมาทายาดูเลยเนาะไอ้เราดีเช่นหายจีบาร์เลยไอ้เราดีเช่นเราเอาลูกเราไม่ไปเพื่อเดี๋ยวมีอะไรไม่มีอะไรเอาละใช่ไหมก็กูอากาศทำมาชีลูกเราบ้างเนาะกันตันทาระหาเนื้อสารเราไปกันตันทาระกูไปสีบอยมากันตันทาระสุดทำมาชีบ้างเนาะแต่ว่ามีอะไรบ้างเราเยอะเช่นมาเลยแต่ว่าดีเช่นกูจะพบบ้างวินาแต่ดีมีอะไรได้ไปมาอัจฉริยะเนี่ยจะไปนักคู่เควช่าราไปเนาะลิสต์ตั้งมามีอะไรนะเนี่ยลูเต็กกูมีอะไรนะเนี่ยมาดูบุเนาะนักคู่ส
ဒီနေ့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 ဒ
ကျေးဇူးချက်ကခဏကဒီနေ့ခိခဏကတဏှာတို့ဟာဒီတလားသွင်းမှာ၈ချိန်ဆက်ကအချိန်၃၀လူတစ်တည်းတရားဆိုကဒီနေ့ငါတို့ဟာအချိန်၆၀လောက်မျှဝေမှာဆိုမရနိုင်ဘူးလားကိုကိုကိုအားအောင်မနေဘဲနဲ့ဒီအားလေးချိန်တိုင်းမှာဒီနေ့လူတစ်တည်းကိုခွင့်လန်းပေးမယ်မိစ္ဆာမယ်ရှင်းပြမယ်အသိဝင်ပြီးတဲ့သူတွေကိုဒီနေ့ဈေးကွက်ပိုင်းနားလည်အောင်ရှင်းပြမယ်ပစ္စည်းကောင်းတာတွေဖုံးဆက်ပြီးရှင်းပြမယ
ဒီနေ့ကိုရဲ့ရှိမှန်ချက်တွေထဲမှာဒီနေ့ကိုဖြစ်စင်တဲ့ရောက်ဒီထဲမှာဘယ်လိုမရသေးတူတယ်။နော်။ အဲ့တော့ဒီနေ့ကိုရဲ့ရှိမှန်ချက်တွေထဲမှာဒီနေ့ကိုဖြစ်စင်တဲ့ရောက်ဒီထဲမှာဘယ်လိုမရသေးတူတယ်ဘယ်လိုကိုဖြစ်အောင်ယူမှာပေါ့ပလန်ချပြီးလားအကုန်လုံးကိုယူမဲ့ရာသူဒီနေ့မချသေးအမြန်ဆုံးချပါနားမလဲတဲ့အချက်ကိုပြန်ပြန်ပြီးတော့မေးတချို့ကလာကုန်ဟိုပါလဲကျွန်တော်တို့ကဒီနေ့လိုချင်တဲ့အတိုင်းပဲလာကုန်ပြီးတရက်နေ့ဆိုရင်ပလန်ချလိုက်တယ်နောက်နေ့တွေမှာထပ်ပြီးတော့မမေးတော့ဘူး
ti la me po pi do a she ko a lou a po pi do yau la le po mya mya me mya mya ma ti yu la ti da po ha la ne sin ko ma a ti pinya to la bo twa ko lo chin de ya du yu bo twa po ma na ma le che de so upline sit ti phong sat pi do me a pin ma so le a pin ma twi bo twa me po di che ga a thik a ye chi song che phit ba le da le ni ma lou lo shi ya nai ba ma la ma ya nai bu da jaw po di che ko chano ta ke ti ti che cha ya aw lou bo lo twa upline ne tai ne ni ye saka myo si la no wa ma pyo u de lat thong so tha lo a le tha phit ne bi low wa ai di che ko pyaung le ba no pyaung le phit plai di che ha yan yi chi ba le di ni ko wa di ni mya we ni da lo hout de dai mai ko mya we da mhan kan la ma ni la so le ko ye apply ni ko me ya mai le hout de hla mya we ni da mhan la ma la ko ti ya mai da mo di ni a yi chi song cha ko lo lo ni ne ya de ma a thi ka low wa mai a lou di ko ma me tha ba ne no sasa mo si wa ma ko ye upline sisi ya da ko ku nyi pe nai na phit de da so di chat de ko lo chin ne so le ya ma chano wa ti ti cha cha myan myan lou yin
ဒီကြားလေကိုလိုချင်တဲ့ရာရာကိုရာမှာဖြစ်ပါတယ်အလုံးရာသူရာစီကျွန်တော်ဒီသာလေးတို့တော့ထည့်ပြောပေးတာဖြစ်ပါတယ်ဒါဆိုကျွန်တော်တို့အဓိကယေကြည်ဆုံးချက်ကလူရဲ့အများကြီးမိတ်ဆက်တတ်ဖို့တော့ဆိုကျွန်တော်တက်ရမယ့်သင်တန်းတစ်ခုရှိပါအဲ့ဒါတော့ဒီနေ့ gifted သင်တန်းပဲဖြစ်တယ်ဒီ gifted သင်တန်းကိုကျွန်တော်ဘာကြောင့်တက်ရလဲဆိုရင်ခဏကကျွန်တော်လောက်ရမယ့်အလုပ်တွေဖြစ်တဲ့ list တက်မြောက်ဝေတဲ့ပိုင်းပဲဖြစ်ဖြစ်နော်လူသစ်မိတ်ဆက်တဲ့ပိုင်းပဲဖြစ်ဒီလို gifted သင်တန်းတွေမတက်ထားလို့ရှိရင်ကျွန်တော်တို့ဟာအလုံးလုံးလို့မတက်ပါဘူး ဟုတ်လားဒါဆက်ဆက်စပေါ်မှာအခြေခံသင်တန်းအခြေခံသဘောတရားကိုကျွမ်းကျွမ်းကျင်ကျင်ဖြစ်အောင်နားလည်သွားအောင်ဒီနေ့သင်ပြပေးတာဖြစ်တယ်ဂစ်စတတ်သင်တန်းမှာဆိုရင်စာမျက်နှာတရွတ်ချင်းစီကတန်ဖိုးရှိတယ်လို့ကျွန်တော်မပြောပြပေးဘူးလားပြောပြပေးတယ်အဲ့တော့ဒီနေ့ဂစ်စတတ်သင်တန်းတွေကိုတက်ပါဒီနေ့ကျွန်တော်တို့ဟိုတနေ့ကပဲပြီးခဲ့တဲ့တနင်္ဂနွေကပဲပြီးသွားတာเนาะဒီရုံးမှာအဲ့တော့တခြား
ကျွန်တော်ချက်ကတော့ဟာရိုက်ရိုက်မှာလေကိုတောင်းတိုင်းနေရှိကြတာမသိဘူး။အာမခင်မမိုးတော့ပြောတဲ့ဒီတစ်ခါသူဟာရိုက်မှာတလုံးပဲလူစုနေတဲ့သူကလေနော်။ဟာရိုက်ရုံကွဲမှာလေဟာရိုက်ရုံသိတာဟုတ်။အဲအဲ့တော့အခုလည်းကိုမိတ်ဆက်ကြိုတင်ရှာတာအဲ့ဒီမှာဂစ်စတတလုံးပဲပို့ရှိတယ်နော်။အဲ့တော့မကောင်းဘူးလား။ဟုတ်ပါရဲ့။အဲ့တော့ဒါကြောင့်မို့ဒီနေ့ဒီလိုနေရာမျိုးတွေမှာကျွန်တော်တို့ဟာ
mari, hola, aina mari. Tidu dia sesa semua lalu meyaula. Senja jino. Tuatai si si kuha, aci belu biore. No, tuatai si net takapalu, tapi lo di ni jono, nawa tu palu meyaula. Jare, cian dah le tu dia tuatai si tau ni dah beli. No, tetapi mo di ni jono ha, tidu mio. Kita dengan dalam kamar itu, miao ini ni apa? Asyik dan sisi seni terjana, memang kengkeng. Di ni luar miao gu, sasa semua cakap miao ini lu, naik macam apa? Tetapi mudi ni cakap lu di ni pobi cuaca muda di hari lu sama lu biasa macam ni. Di ni cakap biasa begini, miao ini apa? Apa ini tema? Nampak lu miao yang macam di dua jam lu yang siapa? Tetapi mudi ni di ni miao ini, alu lu dua jam. Di ni tema cakap lu di ni tahun nasi tahun ni apa? Bayar dulu jam lu kerja. Bayu eh? Di mana ya Bayu mana? Mana? Yujam eh? Alah ini, cakap di natau nasi tau ni mah, aku suruh cakap natau ni, nasi tau ni lawa, niwa kau lawi no, niwa kau lawi. Kalau di ni lepas cakap maya ya, jauh saja mah, hola. Maya ya, yujam eh? Di ni sasa mau si boy mah, lawi pide mah bula. Lawi pide, tiada jauh saja, bobi no, asyik kau jauh ni deh. Sasa mau cakap si boy mah, luar luar ini si macam ni, cakap jauh saja luar ni dah ber, kau maya maya lawi. Nyamnya ya naik balai, tapi di ni cina gua leh sasa mau sura siwa ini mah, di ni cemah leh sasa mau kum di mah, ar kau sura sura jadu pide, bulan mau jadu, jauh cuma pide balai. Pide si ni cina jauh ni leh, gua cemah lawi lawi leh, pide awal lawi mah pide, lo, bazar leh sura di ni sasa mau mah, ni sini si ni leh sura lawi lawi mah jauh la, ya naik leh, tetapi di ni lama, na tau na sah ngah mah sura leh, kau naik mau jadu, maya jauh cuma pide balai. चुनाव बाजा हाँ चुनाव बाजा दिसे गाओ वो थका थका दियो तालो चेना ताल पिचेना ताया या चेना ना या चेना सुई जो पिया लोलो में या होला या नहीं वाले अगुचे मार चुनाव हाँ अभी मार से या वो दिया पिचेना ताओ ने या नहीं बामला मैं या नहीं मुझे मैं ससा समोमा कोलो चेना या दुगो मैं पिया जुलो य งูเขาเองแข็งงูเขาเองทำมาลาบ่พี่ลูกชิ้นทำว่างูเขาเองแข็งมาลาบ่แล้วทีนี้อะไรอ่ะยันแต่โมชิบาลเลยที่จะบอกเลยว่าเดี๋ยวชาจิรุยามาเลยแล้วโมจะรู้ว่าทีนี้ยันจิจงเชียงงูน้ากูไล่หนีได้สวยมีแต่ต้องไล่หนียามาพี่เลยแล้วก็งูเขาโกนน้ากูเปลี่ยนไล่หลังกูบาลลงเลยไม่สวยหรอกอธิการยันจิจงเชียงก็สั้นๆโมจะยันยันพี่เอาหมดตัวลูกอ่ะมาเลยภาษาไปไทยทีนี้ก็ยัง สีบัวยี่กูไปทางเนี่ยตู้ดูไปภาษาเนี่ยเนี่ยพูดยี่แบบพี่แม่เอาเมียมูเมียมียาไหมครับยาไม่สวยรู้เหรอแต่เจ้าพวกนี้จะรู้ว่าทีนี้ตีจ่าเลยขนาดฉันเอาเจ้าพี่เกเรทีนี้ตีจ่าไปเลยเขาเสีย
ဒီနေ့6တသမ3မှာရှိတဲ့ရှေ့ကျင်စက်9ကျင်အချိန်30မှာမျောဝေတဲ့ချက်တွေမှာကျွန်တော်တို့မပြင်းပါနဲ့မြန်များစကားပြောပါမြန်များမျောဝေပါမြန်များမိတ်ဆက်ပါမြန်များလှုပ်လှုပ်ပါဒီချက်တွေကမြန်များလုံးမယ်ဆိုရင်ကျွန်တော်တို့ရဖို့ရနိုင်ပါတယ်ကဲလို့အဲ့ဒါနဲ့စက်ကျင်ဘက်ဖြစ်နေတဲ့ဟာလူတက်တွေလည်းမရှင်းပြပေးချင်ဘူးလူတက်တွေကိုလည်းဖုံးဆက်ချင်ဘူးကိုယ့်ရဲ့ထောင်းလိုင်းမိလာလို့ရှိန
mame. No, titi yoko wa pongsa biyo ma shimbiya biyo sa gabiyo wa la piyini le so yin, te ta le kuya ten pwe piyao dwa le me. Ta so yin chanro ha, titi yoko chanro, te te cha cha, alo lo me, me sa me, miam ya lo me so chanro di ni, di ni te ma, ku lo chine ya ya na ima le, di la te ma le, kana ga, lo chine de so de, ya du li ha di ni, di ni be ni ya le, sat to yin ni, te cha ba le, na te cha ne ye de ma, ni lai chanro, miam ya le lo me so yin, ya na imu la kham ya. ရတယ်ပါလေဒါကြောင့်မို့ဒီတယောက်မကြအကောလုံးအားလုံးအကောလုံးအကောလုံးပြန်လှုပ်ပါလို့ပြောရင်းနဲ့ဒီနေ့တည်းလက်ခင်းပါကျွန်တော်တင်ပြပေးရဲ့အစီအစဉ်ဟာဒီတော့နဲ့ပဲပြီးဆုံးပါပြီလို့ပြောချင်ပါတယ်